နိုင်ငံရေးဥတီချက်၄ရပ်နိုင်ငံတော်တည်ငြိမ်ရေးရက်ရွာအေဂျင့်တာယာရေးနှင့်တရားဥပဒေစိုးမိုးရေးအမျိုးသားပြန်လည်စည်းလုံးညီညွတ်ရေးခိုင်မာသည့်ဖွဲ့စည်းပုံအခြေခံဥပဒေသစ်ဖြစ်ပေါ်လာရေးဖြစ်ပေါ်လာသည့်ဖွဲ့စည်းပုံအခြေခံဥပဒေသစ်နှင့်အညီခေတ်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်သစ်တစ်ရပ်တည်ဆောက်ရေးစီးပွားရေးဥတီချက်၄ရပ်စိုက်ပျိုးရေးကိုအခြေခံ၍အခြားစီးပွားရေးကဏ္ဍများကိုလည်းဘက်စုံဖွံ့ဖြိုးတိုးတက်အောင်တည်ဆောက်ရေးဈေးကွက်စီးပွားရေးနှင့်ပြည်ပြင်းစွာဖြစ်ပေါ်လာရေးပြည်တွင်းပြည်ပမှအတတ်ပညာနှင့်အရင်းအနှီးများဖိတ်ခေါ်၍စီးပွားရေးဖွံ့ဖြိုးတိုးတက်အောင်တည်ဆောက်ရေးနိုင်ငံတော်စီးပွားရေးတရားလုံးကိုဖန်တီးနိုင်မှုစွမ်းအားသည်နိုင်ငံတော်နှင့်တိုင်းသားပြည်သူတို့၏လက်ဝယ်တွင်ရှိရေးလူမှုရေးဥတီချက်၄ရပ်တမျိုးသားလုံး၏စိတ်ဓာတ်နှင့်အကျင့်စာရိတ္တမြင့်မားရေးအမျိုးကုံဇာတိကုံမြင့်မားရေးနှင့်ယဉ်ကျေးမှုအမွေအနှစ်များအမျိုးသားရေးလက္ခဏာများမပျောက်ပြက်အောင်ထိန်းသိမ်းစောင့်ရှောက်ရေးမျိုးချစ်စိတ်ဓာတ်ရှင်သန်ထက်မြက်ရေးတမျိုးသားလုံးကျမ်းမာကြံ့ခိုင်ရေးနှင့်ပညာရေးမြင့်မားရေးပြည်သူသဘောထားပြည်ပအားကိုပစိန်ယိုအစိုးမြင်ဝါရီများအားဆန့်ကျင်ကြနိုင်ငံတော်တည်ငြိမ်အေးချမ်းရေးနဲ့နိုင်ငံတော်တိုးတက်ရေးကိုနှောက်ယှက်ဖျက်ဆီးသူများအားဆန့်ကျင်ကြနိုင်ငံတော်၏ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်နှောက်ယှက်သောပြည်ပနိုင်ငံများအားဆန့်ကျင်ကြပြည်တွင်းပြည်ပအဖြစ်သမားများအားဘုံရန်သူအဖြစ်သတ်မှတ်ချေမှုန်းကြ
ဆက်မဲ့မြိုင်ဒနှစ်ပါးသွားတဲ့ချင်းလေးဟာဒုတိယကမ္ဘာစစ်ကြီးပြီးကသာပဲရုတ်တပ်ပြားကုမ္ပဏီမှာပဲရုတ်ပတ်တန်းလေးနဲ့ဒေါ်ခင်ခင်ညွတ်လို့တည်ဆိုထားတဲ့နှစ်ပါးသွားတဲ့ချင်းလေးဖြစ်ပါတယ်ဒီတဲ့ချင်းကိုခင့်နဲ့အညီပြန်ဆိုဖို့ကြိုးစားပေမဲ့မူလတည်ဆိုခဲ့တဲ့အဆိုတော်ရဲ့အတန်လေယူလေသိမ့်နဲ့ခန့်ဒီကိုမမိနိုင်တော့ဘူးလို့ဆုံးဖြတ်ပြီးမူလအရသာမပြတ်အောင်ငကူမူလအတိုင်းပဲထုတ်လွှင့်မှာဖြစ်ပါလေဒီနှစ်ပါးသွားသချင်းလေးကိုပညာရှင်များကတော့သချင်းကောင်းစဉ်နာမည်မသိတော့အောင်ရှားပါတဲ့သချင်းလေးဖြစ်ပါလေအဲ့ဒီလိုရှားပါတဲ့သချင်းလေးကိုမရမကရှာဖွေပေးတဲ့လူရွှင်တော်ကိုမြတ်တာကိုလေသူ့ပဲကျေးဇူးတင်ပါတယ်ဒီသချင်းလေးဟာမယားနှစ်ယောက်ကြားမှာပြာများရတဲ့ယောက်ျားတစ်ယောက်အကြောင်းနောက်ဆုံးတော့တန်ဝေကရစရာဟာတရတ္တမြောက်တဲ့အချင်းလေးဖြစ်ပါတယ်ဒီသချင်းကိုတရုတ်ဖော်ကပြတဲ့နေရာမှာမြန်မာမင်းသမီးအစ်စ်များနဲ့ကပြရင်မြန်မာအမျိုးသမီးတွေရဲ့ဂုဏ်သိက္ခာကိုထိခိုက်နိုင်တာမို့အကမင်းသားလေးကြော်ကြော်ဘူးနဲ့တွဲဖက်ပြီးချစ်စရာကောင်းသောလူရွှင်တော်လေးများနဲ့အတူကြာကြာရရမင်းသမီးလေးများကတင်ဆက်ကပြတာကိုပျော်ရွှင်စွာရှုစားကြပါဦးခင်ဗျာခဏအလိုပါတပါးပြုံးမကြီးရုပ်
ဒီမာသမီကာယေကေတာတော်မှာသက္ကတန္တာတသောတစီစီတလိုလိုအမြဲယူထွက်နေသောဤခန္ဓာကိုအပုတ်ကောင်းရည်သည်ဘာကမှမဟုတ်ဆက်ဆုံးညွန်ရှာပွဲဒီပါတလားအတော့အပုတ်ကိုကရိုးရုံကိုခြင်းနေမစင်ဘုတ်ဘုံချင်းရွှေစင်းရုပ်လို့ခြင်းနေမင်းတို့အဲ့ဒါကြောင့်အဆာမဟုတ်ကြပါနဲ့သမချမ်းရုပ်တွေရငါငါကျွဲမလုံးတော့ပါဘူးနောက်တစ်ခါမရောက်ရမချတော့ပါဘူးဘာဖြစ်တာလဲဟာချာဘာမှမပြောရဘူးပြောရသေးလေအရှိန်တော့ယူတာပဲအရှိကမီးကိုတွေကမှုတ်ဘောလုံးတွေကမှုတ်တယ်နိုင်လဲစီးကုန်ပြီပြိတ္တကြီးဖက်နဲ့တတိထားတာချီလေစေတုတပ္ပမင်္ဂလာပါလို့တပ္ပမင်္ဂလာပါဒီနေ့ကျင်းပတဲ့ပွဲကြီးကတော့မြန်မာတနိုင်ငံလုံးဆရာစပွဲတဲ့တင်းနစ်ရမဝင်ပွဲကြီးမပေးဘူးလားဟုတ်ပါဖောင်းမောင်းမြန်ရဲ့ဘယ်နဲ့ခေါ်လိုက်တယ်ဖောင်းမောင်းမြန်လို့လေဟမ်ခေတော့ကနာမည်ပြောင်းလိုက်တာလေဗျမြန်မာတနိုင်ငံလုံးမို့မြင့်အောင်လို့ပဲသိပါတယ်ဘယ်နဲ့ကြောက်ဖောင်းမြင့်အောင်လို့ဖြစ်ရတာလို့ဘယ်နေရာများဖောင်းလို့ပြမယ်ရှင်းပြမယ်ရှင်းပါဖောင်းတာနဲ့မို့တာနဲ့တူတူပဲလေနှစ်ခုစလုံးကဖုံလေးပဲမဟုတ်ဘူးလားဟုတ်တယ်လူထင်ကြီးနေပါဦးမယ်အထင်ကြီးလက်စနဲ့မိန်နေတို့ကပစ္စည်းမဲ့လူတန်းစားပါဘူးလေမြင်နေရလမ်းမဆိုင်ပါနဲ့ပြောလိုက်တယ်ဒီနေ့ပွဲရတော့နော်ညီမတန်းလုံးပွဲဆိုင်ရပွဲအဲ့ဒါဖောင်းမောင်းမြလို့ပြောလိုက်ပါတော့အရှိကိုရှိတိုင်းပေါ့ဟောဒီဘက်ကမိတ်တုံနဲ့ဇာနီစော်လေးလားဘယ်သူတော့ဟုတ်ပါလေဟုတ်ပါလေဘယ်မှာသူ့ခေါ်တာလဲဗျမိတ်တုံနဲ့ဇာနီစော်လေးလားဘာတွေပြောနေရလဲကိုလည်းထွေပြောရတော့မယ်မိတ်တုံဇာနီစော်မှာလဲလင်းဇာနီစော်ပါဗျလင်းဇာနီစော်မောလိုက်တာဘယ်လိုမိတ်တုံဇာနီစော်ဖြစ်ရတာတော့ဘိုးတွေကကြာတယ်မလင်းနိုင်တော့ကြည်အောင်နင်းတော့မောင်းလာလေအရင်တော့အကျိုးသားကစားလို့နော်စလိုက်ကြီးကနှစ်ခုတို့များအကယ်ယူရစလိုက်ကထိုးတာအခုတစ်ခုမှရှိတော့တယ်အဲ့ဒါကြောင့်မိတ်တုံဇာနီဇောငယ်ကြီးကိုဖောင်းမောင်းကငါ့ကိုအမျိုးသားကားတဲ့ရုံနဲ့မားနေပုံပေါက်တယ်ကွာအဲ့လောက်ဝင်နော်ဆိုတော့ပြောပြလိုက်လေပြောလိုက်စမ်းပါငါဘိုးရီဘလို့ဘိုးရီကြမှာပြေလုံးမှရှမ်းအောင်နေသေးတယ်လို့ပြောလိုက်စမ်းပါကွာဒီနဲ့ရှမ်းကြနေတယ်တဲ့မယုံပါဘူးလူထင်ကြအောင်ပြောမနေနဲ့လာတဲ့သူတွေအကုန်လုံးနင်းကိုတွေ့တယ်ဒီလောက်ပိမ့်လေးဘယ်သူကရှမ်းပေငါကျမ်းမာရေးကောင်းတယ်ဆိုတော့ပြိတ္တကြီးသိတယ်ဟာကဲဟုတ်ပါပြီအရှိကိုရှိတိုင်းပဲပေါ့ဗျာနော်ကဲဟိုဘက်ကကိုပေါင်သိန်းကြီးကိုချက်ပေါင်လားဗျာမင်းလူစင်စစ်ကချက်ဖြစ်တာဟုတ်ကဲ့ပေါင်သိန်းကြီးပါပေါင်သိန်းကြီးညရှင်းလိုက်ကိုခန့်နိုင်ဒီကိုစိတ်ဆိုးနေအောင်မယ်အေးပေါင်သိန်းကြီးအောင်မယ်လေလို့ပါဘယ်နဲ့ကြောက်ချက်ပေါင်ရတယ်ရှင်းပါရှင်းကိုချက်ပေါင်ခမရဒါတော့မသိဘူးလားဗျာဒီမှာခမရတို့ဓမ္မောက်ဆိုင်တွေဘာတွေမသွားဘူးလားဗျာသွားဘူးလေအဲ့ဒီမှာဓမ္မောက်ဆိုင်ကိုသွားပြီဗျာဓမ္မောက်ဆိုင်ကိုရောက်ပြီဗျာအဲ့တော့ဓမ္မောက်တပွဲလို့မှားလိုက်တပွဲအဲ့ဒီမှာစပွဲတို့လေးကထွက်လာပြီးတော့ခိုင်သေးကြီးနဲ့စားမလားနန္ဒာလိုက်နဲ့စားမ
ရှင်းအောင်ပါလားရှင်းပါဘာလဲဘယ်မှာနေတော့ပြောလိုက်ဟဲ့ခိုင်တင်းကြီးနဲ့တပွဲခိုင်တင်းကြီးနဲ့တပွဲအေးကြီးနဲ့တပွဲအဲ့လိုပြောလိုက်တဲ့အခါမှာစပွဲတော့ဟောဒီလိုရက်ပေါင်လာလာလေးနဲ့တပွဲလာချမအော်စိုးစီရှိပါစေတော့ကိုကလည်းခံမိတာကိုဟုတ်လားခံမိတာမဟုတ်ဘူးဟုတ်ပါပြီခိုင်တင်းကြီးနဲ့လို့ရက်ပေါင်နဲ့လာချရင်နန္ဒာလိုက်နဲ့ဆိုတာကိုရှင်းနိုင်ရှင်းအောင်နန္ဒာလိုက်ရှင်းအောင်ရှင်းနိုင်တွေ့မယ်နော်နန္ဒာလိုက်ရှင်းနိုင်တွေ့မယ်နော်ရှင်းနိုင်တွေ့နန္ဒာလိုက်ရှင်းနန္ဒာလိုက်နဲ့ဆက်ရှင်းအောင်ပါလားရှင်းအောင်အဲ့မနေတော့နန္ဒာလိုက်နဲ့တပွဲမှာလိုက်လို့ရှိရင်စပွဲရိုးလေးရလေဟောရင်ပုံလာလေတော်လေးတယ်ပေါ်ရှိလေးလို့အေးငါလည်းကက်ဆက်နဲ့ဖမ်းပြီးသွားပြီဟာဟုတ်ပါပြီအဲ့ဒါဆိုရင်တော့လက်ခံတယ်ဒါဆိုရင်ဝုံမောမြောင်နဲ့ဝဲလို့လားဝဲကဲဘာအဲ့ဆိုဘာတဲ့လာချမယ်ပြောရှင်းတော့ကြည့်ပြီရရှင်းတော့ကြည့်လို့တော့မိတ်တော့ဝုံမောမြောင်နဲ့ဆိုရင်လားအဲ့ဒါဆိုလို့ရှိရင်တော့ပေါင်တက်ရင်မုံတက်ခွဲရမှာမဟုတ်ဘူးဟာဘာဖြစ်လို့တော့မုံမြောင်လို့မှာလို့ရှိရင်သူတို့ကကြက်ကိုအကောင်လိုက်လာချမှာသူကလာသွားပြီပြောမဖြစ်နိုင်တော့ညတိကျစဉ်းစားကြည့်လေအကောင်လိုက်ချမှာခေါင်းပါမှာမှဲ့ပါမှာကြည့်လို့ရမှာဗောဟာဟုတ်ပါတယ်စီဘူးလေးတော့ချမ်းသာပေးပါလို့တချို့ကစီဘူးမှကြိုက်တာဟုတ်တယ်မလားဒီရှိတိုင်းပါပဲဗျာကိုပေါင်သိကြီးပေါ့ပေါင်သိကြီးဆိုတော့ကိုပေါင်သိကြီးပေါ့ကိုကြက်ပေါင်းတဲ့ကိုကြက်ပေါင်းပါပဲကဲဟိုဘက်ကညောင်မင်းသမီးလေးလားဗျာဒီရွှေလောင်းပါမင်းသမီးမဟုတ်ဘူးမင်းသမီးလေရှင်းမယ်လေရှင်းပြမယ်ဟိုးရှေ့တုန်းကဒီတစ်ပါးရှိတယ်လေဗျာဒီတစ်ပါးရှိတယ်အဲ့ဒီပြင်ကြီးမှာကေတီဆိုတဲ့မိဖုရားလေးတစ်ပါးရှိတယ်ဟောသူများကိုပြောတာသူများနေအောင်ဆိုပြီးမန်တက်နဲ့ခဏနေအောင်တနေ့ကြတော့တဲ့အဲ့ဒီပြင်ကြီးကလေအဲ့ဒီမင်းသမီးကေတီဆိုတဲ့မင်းသမီးကိုလေမလိုချင်တော့လို့မသုံးချင်တော့လို့ဟောင်းသွားလို့ပေါ့ဗျာအဲ့မြောင်မြို့မှာအပ်ခဲ့တယ်တဲ့မြောင်မြို့မှာကေတီလေးကိုအပ်တော့မြောင်ကေတီအပ်တော့ညံ့နေပြီအဲ့ဒီဘရင်အဲ့ခက်တည်းကလူမောင်ကိုကူးတာဖြစ်ရမယ် तू ကစားရှိပါစေတော့ရှိတိုင်းပေါ့ဟိုဘက်ကလုံသမားအိတ်ခမ်းဟောင်းကြီးလားဗျဟိုဘက်ဆိုတော့ဓာတ်ဝါလူကိုခေါ်နေတာအဲ့ဒါဆိုငါပေါ့ဟုတ်တယ်နာမည်ရလေဆိုတော့ဒါစမ်းပါနားဖို့ဘယ်လိုပြောလိုက်တယ်ဟမ်လုံသမားအိတ်ခမ်းဟာမဖြစ်နိုင်တာမေးတင်ကောင်းမှာတိုင်းကြီးလုံးသိတယ်ဟုတ်တယ်မိုက်တာစောကားရှင်းတိုင်းကြီးလုံးသိတဲ့နာမည်ကိုပြောင်းပြလိုက်မပြောင်းအောင်ရအောင်ပြောနေမရရင်တော့ဘေးလာမှာပါနေရှိလုံသမားနေတေချာမနော်ဘေးလာမှာလုံသမားနေတင်းစားဆိုတာပါခန့်တင်းစားဆိုတာအိတ်ခန့်အလုံသမားအိတ်ခန့်ဟုတ်ပြီဟောင်းကြီးကြတယ်အဟောင်းကြီးရှင်းပြောတယ်မရရင်တော့နာမယ်နော်ရှင်းအဟောင်းရှင်းမယ်ဟာဟိုလေဟဲ့ပစ္စည်းဖြစ်ဖြားအသစ်ဖြစ်ပြီးနောက်ဆုံးတော့ဟောင်းသွားလို့အဲ့ဒီတော့ဇာဦးကအလုံသမားအိတ်ခန့်ဟာချာလိုက်တဲ့နာမည်စိုးလိုက်တော့သိပြီလားအခုတော့သိပြီလားကြောက်ပြလိုက်မယ်လိုက်ပြီဟုတ်ပါပြီကိုလုံသမားအိတ်ခန့်ဟောင်းကြီးအဲ့ဒီခန့်မှာလေဘယ်နှယောက်လက်ခံလဲဟောစမ်းတယ်တော့ပေါ့ဗျာပရိသတ်ကြီးရှင်ဒီတင်စာဦးကစမ်းတယ်လို့လက်ခံနေပါတယ်ကဲပရိသတ်ကြီးတန်းနေပါလေပရိသတ်ကြီးရှင်ဗလာအားကိုပေါ့ဗလာအားကိုနဲ့ပေါ့ရှိရရှိနေမယ်ပေါ့ဗျာကဲဟိုဘက်ကကိုဖုံးစုလားခင်ဗျာဟမ်ဒီထဲမှာဖုံးစုတာမပါဘူးနော်ဦးစုံပဲပါတယ်ဦးစုံလည်းပြပြလေးရတယ်ဗျာအဲ့ဒါရှင်းမယ်ဖုံးစုတာရှင်းမယ်နော်ရှင်းပါရှူတင်ကိုရောက်လာရင်ဖုန်းတန်လေးစူးညံသူတယောက်ထပ်ပြောနေတယ်ဟုတ်ကဲ့ဖုန်းစုမင်းသမီးအငယ်တွေလေအဲ့လိုမျိုးပဲရှူတင်ရောက်လာရင်ဟိုဖုန်းဆက်ဒီဖုန်းဆက်လေတော့လောချမလောက်
နေပါခဏနေပါဘာဖြစ်လို့ဟန်ဆက်ကွဲပါမှာဒါကပြောနေတယ်ဟန်ဆက်ကွဲမှာဆိုလို့တဲ့ခဏနေပါဘာဖြစ်လဲလူတူကွဲပါဆိုလို့ပြောနေတာမမရောဟာကတော့အတော့မရိုက်ဘူးလေခုရိုက်တယ်ဘာဖြစ်ခုရိုက်ချင်လို့ရိုက်တယ်ဘာဖြစ်လဲငယ်ဆုံးမလို့ထမ်းရိုက်တယ်အငယ်ဆုံးမလို့ထမ်းရိုက်တယ်အငယ်ဆုံးလဲတော်သေးတာပေါ့ဟုံးဆူတာပဲမြင်လို့ဟိုကဆူတာသူတို့မတွေ့ဘူးဘာလဲလူကြားတယ်ပါနော်ဘာဆူနေတာလဲဘာဆူတာနှခမ်းဩတော်သေးတာပေါ့နှခမ်းကဲလို့ရတာတီးဦးလေနှခမ်းပါဆိုအောက်ကိုကြည့်တာလေအပေါ်တက်ဆိုလို့နှခမ်းလို့ပြောလိုက်တာဟုတ်ပါပြီရှိရရှိတိုင်းပေါ့ရှိရရှိတိုင်းပေါ့ဒီအငယ်ဆုံးမသိရှုပ်တာပဲဆရာရှိတိုင်းပေါ့ရမ်းတော့ကြည့်တာပဲအကုန်လုံးကဲတို့တွေညီမတွေမပြောကြပဲဘူးလားဟုတ်တယ်ချာမယ်နော်မျက်နှာပေါ်မှာချာဝင်းထားတဲ့အဝေစားကိုအာမနာဘူးဘာညီမလဲညီမလည်းလုံးဝဒီမှာနော်ဒီငယ်တို့လည်းငါအချိုးဟုတ်တယ်ဘာဖြစ်လဲရိုက်ချင်လို့ရိုက်တယ်ကျမတို့ကြောင့်ငါတောင်းတယ်ထားလေတောင်းပါနင်တို့အဲ့လိုမလုံးအောင်လေဘာလို့ရိုက်တာဘာဖြစ်လဲကိုမငါတို့ထဲမှာအကြီးဆုံးသိတာပဲအကြီးဆုံးအဲ့လေအကြီးပဲဘာလဲအသက်ကြီးဆုံးဒါမှမစော်ကောင်းလေဟာသူမလို့ရိုက်တာလေဟောလောအောက်ကလူကဘယ်နေလဲပြပါခမောင်ကသူ့အားလုံးပုံစံကျွန်တော်တယောက်ဖျောက်ရတောင်းတာကြီးသူဖြစ်စရာပါနော်အဲ့လိုတောင်းမှမိရိုက်တော့ငရဲကြီးတက်တာဒါပေါ့အေးအဲ့ဒါဆိုငါလည်းရိုက်မယ်ရိုက်ပြင်နော်ချလိုက်ပါချကွာလဲတော့သူ့အမာကို့အမာဖြစ်မခံမှုဟဲ့မချဘူးငါလည်းတောင်းဖို့စောက်ပြီးတယ်လေလဲတာကိုမလုပ်ဘူးဗျာပြောစရာမကောင်းဘူးလားကောင်းပါဗျာဒီရမုံဝဲပွဲကြီးကမြန်မာတနိုင်ငံလုံးဆိုင်ရာစပွဲနဲ့တင်းနစ်နော်အဲ့ရမုံဝဲကြီးဟဲ့စပွဲတင်းနစ်အကြောင်းသိလားသိတာပဲသိတာပါရှင်းပြမယ်စပွဲတစ်ခုပေါ်မှာဘောလုံးတစ်လုံးတင်းဟိုဘက်ကရောင်းမတစ်ချောင်းဒီဘက်ကရောင်းမတစ်ချောင်းအဲ့ဒါကိုဘယ်ပြန်ညာပြန်ဘယ်ပြန်ညာပြန်ရိုက်တာအဲ့ဒါစပွဲတင်းနေဟောစပွဲပေါ်မှာတင်ပြီးရိုက်စပွဲတင်တန်းနေမှတ်ထားမယ်ဟုတ်ပြီငါမြင်ဘူးတယ်ပြောပြစမ်းပါပြောပြစမ်းပေးရလင်မယားကိုဟလာအေးဘယ်လိုမြင်တာတော့နေတိုင်းချောင်းနေတာချောင်းပါအနေနဲ့အဲ့တော့ချောင်းတော့ဘာလို့လဲပြောပါအော်ရောင်းမကြီးကိုင်ပြီးချက်နေတာပဲချက်ရောက်ချာရောက်လာပြီဘာသွားလို့တယ်မသိဘူးအဲ့ဒါဟောဘယ်ပြန်ညာပြန်ဘယ်ပြန်ညာပြန်ချတာဗျာဘာနဲ့ချတာလဲရောင်းမကြီးနဲ့လေဘယ်ပေါ်မှာချတာလဲဝဲပေါ်မှာသူ့ကိုချတာလေသူယောက်ျားကြီးကိုဘောလုံးကိုပါတလားဟဲ့လေးချပြန်စဉ်းစားတော့ဘောလုံးကိုပါတလားအေးဘောလုံးတော့မတွေ့ဘူးဟာဘောလုံးမပါဘူးငါကြားတယ်လေသူယောက်ျားကြီးဟောတာငါကြားလိုက်တယ်ဘယ်လိုလဲမိမနော်တဲ့ငါနှလုံးတော်နာနေပြီဒါဆိုလို့ဘောပေါ်လားမသိဘူးနော်ဘာဖြစ်လို့တော့ဘောလုံးတာဆိုမှအဲ့ဒါဆိုရင်ဒီနေ့ဒါမျိုးရှိသေးတယ်ground tennis ဟောမြေကြီးပေါ်မှာပြီးသေးဘူးလားမြေကြီးပေါ်မှာကစားတာသူကယောက်ျားမိန်းမရောတစ်ဖက်နှစ်ယောက်လေးယောက်ကစားလို့ရတာမြေကြီးပေါ်မှာဘောလုံးကိုထားသူကြတော့ရောင်းမအစင်မဟုတ်တော့ဘူးလော်တဲလောက်ရှိရတယ်တော်တော်ကြီးတာပဲလော်တဲလောက်ရှိရတယ်ဘယ်ပြန်ညာပြန်ဘောလုံးရိုက်ပြီးကစားတာမြေကြီးမှာကစားတာအဲ့ဒါ ground tennis ဒါလေးလည်းပြောလဲပြီးပြီပေါ့ဟုတ်လားပြီးပြီပေါ့ဘာလို့နောက်တိုင်းနဲ့မျိုးရှိသေးလားပြီးသေးဘူးလားပြီးသေးဘူး तू က4ယောက်လည်းမကဘူး10ယောက်လည်းကစားလို့ရတယ်အနေမှာယောက်တရားလည်းကစားလို့ရတယ်တရားပါချင်လို့ပါလို့ရတယ်ပါပဲနံပါတ်1တော့1000လည်းကစားလို့ရတယ်မှန်တယ်ဆော့ချင်တယ်
ခုတော့ကြိုပြမယ်နော်ဟာလေအဲ့ဒါတစ်ခါပဲကစားလို့ရခါလေးကစားလို့ခါပဲလေပါခါလေးဆက်ပါမယ်အဲ့ဒါမတဲလေးကိုပါမယ်မလားပါလို့ရတာပါမယ်နော်ပါမယ်နော်တိုင်းတဲ့နေပေးလိုက်အဲ့ဒါတော့တစ်ခါလေးရတော့မဲကစားနေမဲကစားအဲ့ဒါကြောင့်တစ်ခါလေးကစားလို့ရလို့ပြောတာလေဟဲ့တိတ်မခုံနဲ့တော့ပြုတ်ကြပါလေဦးကြီးစိတ်ဆိုးနေအောင်ပဲကဲဟာရရပြောဖြစ်သေးမင်းသားလေးကလည်းကချင်နေပြီချီလာတော့ကြားနေတယ်ချွတ်နဲ့နော်ဖြစ်နေပြီဗျာနောက်ပြရနေခိုးလာရဲ့မလိုက်ဘူးနော်ကဲစိုက်စရာကြီးညောင်းလိုက်တာအော်ဂီတဟောထဒုက္ခမုံဆက်ထာဂီတနာမထသောအသောကောင်အဝေယဟွန်တုအပြပိစဟွန်တုအနိကဟွန်တုဒုက္ခိအတနပရိဟရန္တုဒုက္ခမုံဆက်တုယထာလကံတပတိတောမဝိခိသတုကာမတကာဒီတကြီးနဲ့အနုပြန်သမားဆိုတာသူနဲ့သူအပြန်လဲပြစ်ကြရီထပြစ်ကြရီပွားမှာအနုပြန်လောကကြီးကျက်စင်မင်္ဂလာပေါ်နဲ့ပြည့်စုံမယ်မဟုတ်ပဲဘူးလားဗျဟုတ်ပါမယ်နော်ကိုရဲ့သမင်းရှင်ဟင်းရှင်ကျေးဇူးရှင်ပြည့်တဲ့ကြီးကိုတက်သိတဲ့အနုပညာလေးနဲ့ပြန်ပြီးဖြော်ပြရတာမင်္ဂလာတစ်ပါးပဲဗျမင်္ဂလာပါပဲဗျာကဲပြောဒီခဏရအောင်စေပေါ်မှာကပြနေမယ်မင်းသားရဲ့လူရှင်တော်ရဲ့မင်းသမီးတွေကိုပြည့်တဲ့တီကဘယ်သူများလဲဆိုသိချင်နေရပါသိချင်နေရပါဘူးမင်းသားကိုမိတ်ဆက်ပါဦးကိုမိတ်ဆက်ထားတဲ့ဆိုင်ရင်လူရှင်တော်ကြီးကခန့်ခန့်တဲ့ကြီးနဲ့မင်းသားကိုပြည့်တဲ့နဲ့မိတ်ဆက်ပေးလိုက်မယ်ဆိုလို့ချင်းပို့ပြီးမတင့်တယ်ပဲဘူးလားဗျာမတင့်တယ်ပါဘူးဟုတ်ပါဗျာငါခန့်ထဲတယ်ငါမိတ်ဆက်တယ်ဒီစုစင်ပေးလိုက်ပါဦးမင်းသားမိတ်လိုက်ချင်တဲ့စီပေးလိုက်ကြပါဦးမင်းသားရေမိတ်လိုက်ချင်ဒီဘက်ကိုလာလို့ရတယ်အခန်းဟောကျွမ်းတယ်အခန်းဟောကျွမ်းတယ်ဒီဘက်ကိုလာလို့ရတယ်ရောက်အောင်ဟုတ်ကဲ့ပါဟောရီကကျွန်တော်တို့ရဲ့မင်းသားချောလေးဟာဖြင့်ဟုတ်ပါတယ်သစ္စာမြစ်တာရွှေမန်းတပင်ရဲ့မျိုးဆက်ဘာဖြစ်တာလဲဟောနေပြီခက်ကြောင်မျိုးဆက်ကများလောပြောမယ်ဖြစ်တယ်နားနေတာမောနေတာနားထားနော်အလင်းငါကြောစွာရွှေမန်းတင်မောင်ရဲ့အဖိုးမြည်ဟာအသက်ကြီးပြီးတော့ကွာမိန်လဲမလိုက်တဲ့ဒုက္ခပဲဟုတ်ကဲ့ဟောမိန်လဲမဆက်တဲ့မင်းသားကြီးဝင်းမိုးရဲ့သမီးဟုတ်ပါပါရောင်းသွားတော့ပုံစိုးနေတယ်မရှိတော့ငါပဲပြောရမယ်အစင်လာလူပညာမျိုးရုပ်အကယ်ဒမီဥညုံဝင်းဥဆန်ဝင်းတို့တူဟုတ်ပါဗျာဒီမှာတို့ရဲ့တူဟုတ်ပါဗျာကြောဖို့ဘယ်လိုကြီးတော့ဟုတ်ပြီလေမနေ့ကအဲ့လိုဒုံးဒီမဖြစ်ဘူးလေဒီကဒုံးဒီမကြိုက်ဘူးလားဒုံးဒီပြတော့အနေရထိုင်စိုးတယ်မြင်းလေးနဲ့ဟိုအတော်လေးနဲ့ချပြီနော်ကြောင်မို့ရေကျက်ဒီတော့ပြန်ဆွဲအောင်မှာအိမ်ဆန်ဘက်ကောင်လေးမျက်နှာတက်နေပြီဒီကကျန်ပါလာတော့လို့နော်နေနေမေးနေနေကျန်မှာမိတ်ဆက်ပြန်တာပါမဖြစ်မှာဒီတဲ့ကြီးအိမ်ထဲမှာတိအောင်မိတ်ဆက်ပြီလေပေါ့နေဦးဗျအခုမင်းသားကိုတီးသွားပြီလူရှင်တော်ကြီးလည်းဘယ်သူလဲဆိုတော့တီးသွားပြီအဲ့တော့ကျုပ်ရဲ့မရလာလေးတွေနဲ့မိတ်ဆက်ပြီပြောစရာကြီးမဟုတ်ဘူးခေါ်ပါစိတ်ဝင်စားတယ်မိမတွေဆိုစိတ်ဝင်စားခေါ်လိုက်မယ်နော်ခေါ်လိုက်ပါမင်းသားခင်ကညာမြင့်ခင်ကညာမြင့်ဘဝင်မှာရွှေလိုက်ပါပြီအိုးဗျပြတာချင်းဒီမင်းသမီးကအမွေးနေတယ်ထင်တယ်မင်းသမီးခေါ်လာတော့ဘယ်နဲ့ဖေးလာနေခေါ်နေတကယ်ပါမနော်အဲ့ဒါမှဥဆုံးပြောတယ်မရကြီးကိုခေါ်ပါမရကြီးခေါ်ပါကျင်းချောလူသူငေးမော့ရပါလေကညာနမလာကြွပါဦးဗျာလာ
လူကြွားလေးနော်ချစ်စရာလေးလူကြွားလေးနော်ဟဲ့မင်းသမီးရဲ့ပြိဿကိုမိတ်ဆက်လိုက်ပါဦး ကျုပ်ဒီမှာရှင်းတော့လည်းရဲတောင်းတာ ပစ္စည်းငါထားတဲ့ပစ္စည်းတွေကျုပ်ကုန်ကျုပ် ဟေးတငယ်မယာချောလုံးလာလို့ဝါလိုက်တာအိုးတကယ်ပဲညာဒါလေးဝါဝါဘာကြောင့်လဲလောက်လောက်နဲ့ငါနေရလဲကွာဒီမစားလို့လားဒီမစားလို့လားပြောပြလိုက်ဘာနဲ့စားတာ ဝေးကလေးကလှတာ ဟဲ့အော်ရဲကျင်နေလာတာအော်ရဲကျင်နေနော် ဒီတော့ရှည်တယ်နော် ဝါတော့ရှင်းလေးမန်းဝန်မွေးကလေး တော့ဘာမှမပြောတော့ လက်ပေါက်ဟဲ့မိမိလေးချစ်စရာလေးချစ်စရာလေးနဲ့ဆက်ပြီးအောင်ဒီလိုဖိတ်ဆက်လိုက်ပါဦး ဟဲ့မင်းကြီးနေစားမင်းသမီးကိုနာမည်မဲနေတယ်နာမည်မဲ ဒီနာမည်လေးကိုပြည့်တဲ့နဲ့မိတ်ဆက်ပေးမယ် စိတ်ဆိုင်တာ အတန်လေးကချစ်စရာလေးရခိုင်တယ်လေနာမည်ပါလေဆိုမလို့သိကျင်ပြီ ပြည့်တဲ့နဲ့ဆက် ဟေးချစ်စရာလေး ကြွရောက်လာကြတော့ဒီပွဲလာအဖြစ်တည်းများ ဟဲ့အတန်လေးဟော ကချမ်းသာခြင်းဒုက္ခတွေပြည့်စုံကြပါစေလို့ဒီကဆုတောင်းပေးပါလိမ့်ရှင် ကောင်းပြီလိုက်တာလိုက်တာ ချစ်စရာလေး နာမည်သိချင် ဒီရလာလေ ဟဲ့ဒီနာမည်မိမိရဲ့နာမည် ရုပ်တရက်အိရတော့အပေါင်းအင်းတောက်တော့အခုရလာခဲ့ပြီတော့ပြပြီးအားထွေးလို့ချိုးနေတော့ ကောင်းတည်ပဲဒီလေမင်းသမီးအသက်ကောင်းစီတယ်လားမကြည့်ဦးဖြတ်ပါဘာတက်တယ် ဖုတ်လိုက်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 ဗီဇာမပြောက်သေးဘူးဆိုတော့ချင်းထုတ်လိုက် သိပြီမင်းသမီးနာမည်ကဖောက်လိုက်တယ် မဖုတ်လိုက်ပြီးပြီโอเคရခိုင်ပါလေမဖုတ်လိုက်ဟာလေ ဖောက်လိုက်မဟုတ်ဘူးလားဖောက်လိုက်ဟုတ်ပြီ လေအဲ့ဒါဆိုတော့ပြရတယ် ဟာလေ ဒီကအခြေအနေတစ်မျိုးနဲ့သေတော်မညိုးတဲ့ ဟဲ့ မင်းလည်းသေရင်မညိုးတဲ့ကတော့အသေရင်မညိုးတဲ့မေတူ အေးတို့ဘာပြပြောပြီးနေကိစ္စဖောက်လိုက်က ကညားလေညာရတယ်ဖုတ်လိုက်ကညား ဟုတ်တရားများသွားတော့နာမည်အုပ်သွားတယ်လား ဒီမဲကျုပ်ရမေကြီးဗျရှင်လုံးအားကြီးလို့ဗျာအိမ်မှာဆိုလေရှင်မွေးမိမလောင်လက်မွေးမိမလောင်ထားတာအမပြောပြလိုက်ကြည့်ပါမွေးမှပြီးမလားအဲ့ဒါမပြောဘူးပြောတော့ဘာဆောင် ဆရာလေးအမွေးမိမလောင်နဲ့ရခိုင်ပါလေဟောလာ ဘယ်တော့ဆောလဲဟမ်ဆောရနော်လောင်းမသူလည်းကဲချူပြီးဆိုရင်လောင်းမလဲနော် ဒီကပေါ်တယ် ဒုတိယမတိကညာလောက်ခေါ်လိုက်နော်အသွင်ပြင်ဘဝင်စမ်းမြင်သူရွှင်လဲရပါလေရင်သူမေနန်းလေးရေအချိန်မှကြီးတော့အချိန်မှကြီးရန်နီအောင်ချင်းနေအဲ့ဘာလဲဘာလဲပါစီဘာစီတော့နာရရလာဒီကဘာတွေထုတ်လာလဲမသိဘူး အေးလေပတ်ကြီးကိုထုတ်ပြီးရိုက်နေတယ် မင်းသမီးဟာမင်းသမီးနာမည်ကဘဲတယ်မျက်စာပြနေတာမင်းသမီးနာမည် သူ့တငယ်ချင်းတွေလား မင်းသမီးနာမည် ဘာပြပါလဲဘာပြပါလဲ ချက်စရာကောင်းတယ် ဘာဖြစ်နေတော့ဒီကလည်းနာမည်လေးကြီးကဘာဖြစ်နေလဲ စိတ်ကောက်တာ မင်းသမီးကစိတ်ကောက်တာကြောက်စရာစိတ်ကောက်တာကြောက်စရာအရင်မစားနဲ့ မင်းသမီးရဲ့စိတ်မကောက်ပါနဲ့ဘာဖြစ်လို့လဲပြောမင်းသမီးကလည်းစိတ်ကောက်တာ ဘာတော့မလုပ်ရသေးဘူးမင်းသမီးရစိတ်ကောင်းနေလိုက်တာ စိတ်ကောက်ပါတယ်မင်းသမီး ဒီလိုပြောနေနေ ဘာဖြစ်လဲပြောပါဦး မင်းကချက်ပြီးချင်နေတယ် မဆက်လိုက်အောင် 雷bien梦干爱带着走嘞。 လိုက်တယ်
ဆုံးလိုက်ပြီ ဒီဥပမာဆိုဒီသူတယောက်နဲ့ခွဲခွဲမနေပါ ချေပြန်ပြီချေပြန်ပြီ နာမည်လေနာမည်ပြောနေပြီနာမည်လေ ပြောလိုက်ပြီလေ ဘာမှပါလဲဥပမာပဲပါလေ ဟဲ့ဥပမာအင်္ဂလိပ်လိုဆိုပါလေ example အိမ်ဇမ်မယာထွန်းထွန်းကိုကြိုက်တယ်မိထွန်းထွန်းလို့ပြီးထားတယ် သိုးသွားပြန်ပြီချက်ချင်း ဒါလေးတော့မသိကြဘူး ဘာမလုပ်ရသေးစိတ်ကောက်နေတယ် ဘာမလုပ်ဘူးနော်ဘာမလုပ်ဘူးနော် ဒီမှာရောချစ်မှာလားလို့ဟမ်ချစ်မှာပေါ့မောင်တော်ရဲ့မောင်တော်နော်မောင်တော်မချစ် စိတ်ကောက်တာနဲ့ပဲ လို့စိတ်ကောက်တက်တာ ကောက်တာဆို ဟဲ့မင်းမီးလေလို့ဆွဲလေးဆွဲလေးလို့ဆွဲလေးဝဲလို့မသိလားစိတ်ကောက်နေပြီမပြောကြဘူး ပြောတော့ပါဘာစိတ်ကတည်းကတယောက်ပါသေးတယ် ဟုတ်ပါ ကြိုက်ဘူးသူ့ကိုမကြိုက်ဘူးနောက်တစ်ယောက်ပါပဲ ဟုတ်ရဲ့တက်ကြတော့ကဲဘဒုံးရအောင်လားစဒုံးမှာချပြီးပြောင်းရအောင်ပြနေတာတူလေးပါလေ ဟဲ့တော့ လမလေး ဖြူဖြူကြော်တဲ့ကိုဘလူးစီလာနေတယ်စောက်စောက်ဆိုနေပြီနော်ဟဲ့ပြီခါလာဘူး အပြစ်တယ်လမဟမ် ပြောရရင်တော့ရှက်စရာကြီး ဟာမချက်တယ်ဆက်တယ်ဘာလဲဆို ဒူးချောင်း မင်းသားရဲ့တော့ ဟာလူကျုပ်များဒူးကြောင်ငါမရဒူးကြောင်ဘူးလို့ပြော ဦးမျိုးမင်း ရက်ဆက်တယ် အဲ့နော် ဘယ်လိုဘာလုပ်လဲ နေ့စဉ်နဲ့ရက်ဆက်လေ ဟာမဲနိုးဟိုနိုး နေတိုင်းနေတိုင်း အနေနဲ့နေ 50လောက်ရှိပြီ အမေ ဘာလုပ်တာလဲရက်စီတိုင်းတော့ အကတက်ရတာအဲ့လေတွေ့လေချောင်း ဒီတော့ပန်းတုံနေပြီ ဟဲ့မင်းချောင်းတာပါ တော့ပဲနော် နာမည်သိချင်တယ်စားလို့နာမည်သိချင်တယ် မိတ်ဆက်ပေး နာမည် နာမည်နော် နာမည် နာမည်ပြောတာနာမည်မင်းနေတာနာမည် နာမည်မင်းနာမလေး ပြူလေနာမည်ဆို ဩနေနေ ဩနေကြောက်မယ်လား ပြော ဦးအောင်ရင်မူလာတော့ကွယ်မင်းမင်းနဲ့ပဲခုပြေးတယ်တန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 ်သမီးလေးမွေးခဲ့တယ်မူအောင်ရင် ဘလို့တော့ဘာကြီးတော့တချင်းရတယ်ဘာတချင်းတော့ နာမည်ကဘောဟုတ်ပါပြီနာမည်မင်းတာမဟုတ်ပါဘူးငါပါလိုက်ဒန်ဒန် အော်တိပြီဒန်မိုးအောင်ရင် ဟုတ်လေသမီးပြန်ဆုံးမယ် ဆက်ဆိုဆို ဦးအောင်ရင်မူလာတော့ကွယ်မင်းမင်းနဲ့ပဲခုပြေးတယ်တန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 ်သမီးလေးမွေးခဲ့တယ်မူအောင်ရင် အဲ့ဒန်ဒန်မရှင်း အဲ့ဒီဒန်ကိုမရှင်းဘူးရှင်းပြဘာလဲဒန် ရှင်းဒန်ဒန်ကိုရှင်း အဲ့ဒန်ဘာလဲပြောရှင်း အဲ့ဒါဒန်ဒန်ကိုရှင်း ရှင်းဟုတ်တယ် ရှင်းလို့ပြောနေတယ်နော်ရှင်းတော့တော့ကဆက်ဆိုအဲ့ဒန်အောင်ရှင်းဆို သမီးပြန်ဆုံးမယ် အေးဆို ဦးအောင်ရင်မူလာတော့ကွယ်မင်းမင်းနဲ့ပဲခုပြေးတယ်တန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 ်သမီးလေးမွေးသွားတယ်လို့ သမီးလေးမွေးတာတီးပြီး ဘာလဲဒန်ဒန် ရှင်းဟာနင်းသမီးကိုရိုက်လို့မရလို့နင်းကိုရိုက်ကြရှင်းငါလည်းနေတယ် ကဲနေတော့တက်ပွဲနောက်မှ ဒန်ပြောဘာဖြစ်လဲ ပဲခုံလက်ညှိုးကြီးပြတ်သွား စိတ်မရှိတော့တော့မင်းသမီးရော တန်တန်တန်လေ အေးဘာလဲပြောမင်းလည်းသိချင်နေပြီ ဟွန်းတန်တန်တန် ဖြစ်နေတာ ဟာလေဘောပေါက်လေရဘူးတော့ငါတောင်းနေနော်တောင်းနေနော်အဲ့ဒီဒန်တာပဲသိချင်တာနားလေရှင်း သမီးငယ်သေးတယ်ကြီးလာမှပြောပြမယ် နေဦးနေဖိနေတယ်မတွေ့တာကြားပြီနေဖေတော့ဒန်ဒန်လုံးမလား အနမီမင်းနေတယ်ပြော ဘာ တယ် လဲဖြည့် ဟိုသမီးမေပြောင်းနေပြီးမှသမီးမေကိုမေးပေးမယ်နော် နန်းနေပြီဖြစ်တယ် ဟောလို့ မပြောပါနဲ့မရေ ချစ်မလားလို့ ချစ်မှာပေါ့ညီမချစ်မှာပေါ့လေ ဆွဲနေတာ တကယ်ချစ်မလားလို့ တကယ်ချစ်မှာပေါ့ တကယ်ဒန်နဲ့ တကယ် တကယ် ကဲပါနောက်မှတန်းတန်း မ တန်း နော်မဟုတ်လို့ရှင်တော့ဟုတ်လေအမြိုင်အိုင်
တန်တန်းနံလိုက်မှာ ငယ်လို့ပဲတော်တော်ပဲချင်းကြောက်သွားတာငယ်လို့ပဲ ဟုတ်ပါကြံသေးတယ် ကိုကြံသေးတယ်ဟောမယ်နော်နော်မရနေများလိုက်လား တော့ရှော့တာဆင်မစမှာသူ ပြီးနဲ့ချီးတယ်အခုစစ်စဲုံနာရောက်တော့မယ် အားကောင်းတာဗောကဲဒီခါတော့စင်မရှင်သာ စင်မရှင်ဆရာလေးပဲနေမှာပဲ နေသမျှဘဝင်မှာအစင်လှနေတာသူပါပဲဗျာ ဟဲ့ဘယ်သူလဲ ကောင်လေးကိုတန်လင်းပြီးရုံးမယ်နော်ဒီမှာချဲအောင်မဆိုတာဘူး လိုက်တာဒီမှာ မင်းသမီးတန်းလိုက်လာတာတင်းနေ ဘယ်ဖြစ်တာလဲဖြစ်တာတော့ဘလို့ဖြစ်တာလဲ ဒီလမာကြီးလားမသိပါဘူး အေးရပြည့် ဘာဖြစ်လို့ဘာဖြစ်လို့ ဘလို့ဖြစ်လို့တော့မင်းသမီး ညဆိုဦးမျိုးမရလှုပ်လိုက်မင်းသားလှုပ်လိုက်နေ ဟာဦးမျိုးမရတယောက်မှမလွတ်ပါလား ဘာလို့တာလဲ တန်တန်းလေအော်ဇက်တိုက်တာပြောတာပါမင်းသားရဲ့ဒီမဲ့ နင့်နေရဒီမဲ့ ဒီဦးလည်းမသိပါဘူးမင်းသမီးကလည်းလေးတော့မမြင်တော့ဘူးအေးလေ တခုခုလိုနေတယ်လို့ပဲနော် ဘာလို့လဲ အာမျက်မှန်ဟဲ့ကောင်မငါမျက်မှန်တော့ဖွက်ထားကြတော့ နေရင်ဘာပါနေရင်ဘာပါ ဟာသူ့ကလုံးကြားမှာကတ်ထားတာမသိဘူး ရေမြုပ်ထဲမှာရေမလားရေမလား မြင်ရရခုမှတိတ်တက်လို့မဖြစ်ဘူးမျက်တောင်တူကျွတ်မှာဆိုလို့အောက်နေဆိုင် မြင်ဟုတ်ရော ရေမလား သူမြင်ပြီလား မြင်ရရ ဟော ခုနကလေမင်းသားဝဲဝါခြင်းတယ်လို့ ဟဲဝါလိုက်သူ့ဝါပြလိုက်စတာတဲ့ဝါချလိုက် လူရှင်တော်တွေပဲဝါခြင်းတယ်လို့ အခုရော အခုတော့ជីជីကြည်သားရဲ့ နော် ရတယ်မြင်ရတယ် လေးလုံးမှလေးဒီတိုက်ယူနာမည်မိတ်ဆက်ပေးလိုက်တော့ နာမည် ပါအောင်လုပ်ပါအောင်ချစ်စရာ ဦးမျိုးမင်းလောက်ချက်ကတော့ကန်ကုန်တယ်မနေ့ကတော့ငိမ့်ကားခိုင်းပါတယ်နိုင်ငံလုံးကလူပြည့်ကြီးလို့သားမချပါတယ်ဒီခါလဲလာချီအောင်မင်းသမီးအလောက်ခိုင်းတယ်မင်းသမီးတော့မလောက်ချင်ဘူးမင်းသမီးတော့မလောက်ချင်ဘူး မင်းသမီးမလုံးနဲ့မင်းသမီးမလုံးနဲ့ကောင်းတယ် မင်းသမီးလောက်ရတာပတ်စံကုန်တယ်ဟုတ်တယ်ဒီမှာဓာရီဝယ်ရလေဒီမှာသတုံးတွေပါလေဝက်စားတွေပါလေဝယ်ရမင်းသမီးလောက်ပတ်စံကုန်တာပေါ့ ဒီပါဟုတ်ငါနမလေးကမင်းသမီးမလုပ်ချင်ဘူးဆိုတော့မလုပ်ချင်ဘူး လူရှင်တော်ပဲလှုပ်ချင်တာ ဒီမင်းသမီးကလည်းဘယ်ဘက်ကမှမလုပ် ဟုတ်တယ်လေမနစ်ကလူရှင်တော်လောက်ရလောက်မပေးမှအခုကြော်သတုံးရရနဲ့လူတွေပြစ်ကုန်ပြီကုန်တော့ နာမည်ပါဆို လေးလုံးရဲ့နာမည် ဟောတို့နာမည်ကျမနာမည်သမီးလေးရဲ့နာမည် ပါပြောပါ My name is Ray အောင်ပါဒီအချက်ကတော့တူးနေပြီဖြစ်လာပဲ ဘုရားကမပါချင်းလေ အော်မဟုတ်ဘူးလေ နည်းနည်းတော့လျှော့ပါအောင်ဟဲ့ မိုးမ Ray ဟိုပါလေ အနုပညာမျိုးနဲ့လာတာ ဆွေကြီးမျိုးကြီး ဆွေကြီးမျိုးကြီးမျိုးမချင်းမျိုးလေမျိုးမချင်းမျိုးမလို့မိုးမ Ray ဖြစ်တာပေါ့အဲ့လို ကဲနမကြီးချစ်မယ်လို့နော် ချင်ပါဘောမောင်ကြီးရဲ့မချစ်လို့ရတော့လေអော်လိုက်ပါ ဘလို့အောင်ပါလဲဘလို့အောင်ပါလဲ အာဒါဆိုချစ်မယ်ဆိုရောဗျာ အဲ ရှင်းတော့ခုတ်ပြီ អော်လိုက်ပါဘောချစ်လို့ပေါ့မောင်ကြီးရဲ့ချစ်လို့ပေါ့ဒီမှာလေးချစ်လို့လေဟောအိမ်ကဖေဖေကလေ你们都那端的呀来的，我见那个， ဟုတ်ပါလေ 啊，吃鸡比你的给他我等于哪的， ဘာဖြစ်လို့ဘာဖြစ်လို့ 他见那怎么皮肤的， ဘာဖြစ်လို့ 你给他第一呢，酒里烂个买的， ဟောအဲ့ပြန်ပြောလိုက်ပေါ့မီးကလည်းလို့သချင်းဆိုလို့ရှိရင်လို့တပားစောတယ်လို့ 爸怎么说不要紧呢？总农啥也啥不要紧，哎，不要太表的嘞，酒烂人的给他欧巴过来的的， ဦးနာမကိုကြရပါကွယ်ချစ်တယ်ဗျာချစ်မယ်ချစ်မယ် ဟာကဲတော့မျက်စိကိုနောက်လာပြီလေးလုံးပါ 给
နောက်တစ်ယောက်ကြံသေးတယ်ဗျာနောက်တစ်ယောက်ကြံ ကုန်ပြီဆိုရင်တော့ဦးကတော့ရောင်မကြည့်နေပြီမင်းသားတော့ မင်းသားအဲ့လိုဟိုမင်းသမီးနဲ့အဲ့လိုဟိုလုံးထွေးတပ်ဖို့အဲ့မင်းလေးကကြာ သားတို့ကြားတယ်ကြည့်ကြည့်တယ် ဟုတ်အသေးဘဝင်ခိုက်အမြဲအစင်တစ်ဆိုင်ချစ်ရပါတယ်နှမရေသမီးနာမည်ကိုမဆက်ခင်မှာသမီးပြိတ္တကြီးကိုရင်ကရောပြုချင်တယ်။ကျေးဇူးရလေးတဲ့လေးရ။ဒီဘက်ပြိတ္တကြီး။ဒီဘက်ပြိတ္တကြီး။ဟာလို့ဒီဘက်ပြိတ္တကြီးလဲ။ဟာလေလူရှင်တော်တွေလဲ။ဟုတ်တယ်။ဟာလေဒီမင်းသမီးကတော်တော်ရှာကောင်းတယ်ထင်တယ်။ဟိုမင်္ဂလာပါလို့တူကောက်ပြောတာသူရဲ့ဘာသာပေးလိုက်အရှာကောင်းပါဗောမီးတို့ရှာကောင်းတာမီးတို့တစ်ပွဲတော့ကောင်းတာမဟုတ်ဘူးအကုန်လုံးကောင်းတယ်မီးတို့ရဲ့ဆရာလေးဒရိုက်တာမောင်မျိုးမင်းရှင်တွေဖြစ်လဲအရှာဖွင့်တော့တာပါကောင်းတာကောင်းတယ်ပတ်စံရှာကောင်းတယ်မီးရဲ့နာမည်ကိုချင်းလေးတစ်ပုံနဲ့မီးပိတ်ဆက်မယ်အေးပိတ်ဆက်ပါပေးပါ6 နာရီဆိုပြန်လာပေးပါတိုက်ခန်းမဟုတ်ဘူးအေးတိုက်ခန်းနဲ့အတူတူပဲလားအော်ဆက်စုမယ်နော်မိုးချုံမကိုကြောက်နေခဲ့တာအဖေနဲ့မေအစင်ပြေနေရင်တိတ်ကောင်းမှာပဲအစင်ပြေနေရင်တိတ်ကောင်းမှာပဲအစင်ပြေနေရင်တိတ်ကောင်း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 ဘာဒုက္ခပဲအစင်ပြေလို့နင်းအောင်မွေးတာဗောဟဲ့ဟုတ်လားသက်စုံလည်းဘယ်လိုဖြစ်နေရလဲစီဒီချစ်နေရချစ်တယ်ပြောဟိုမိနဲ့မဲဟိုပဲတွေပေးတဲ့ရဲမေလေး6 နာရီဆိုအဲ့ရထားမှာဖုန်းကြမယ်ဆိုရှင်းတော့ကြည့်ပါရက်လဲရှင်တိတ်ကောင်းပါရက်လဲရှင်တိတ်ကောင်းရှင်ပြီးရှင်ကောင်းရှင်ကောင်းရှင်ကောင်းရှင်ဘယ်လိုဖြစ်ကြရလဲတော့လာငါလဲစီချစ်ဩထစ်တဲ့နေရာလဲဟဲ့စီရီကကောင်းကကြမှာပဲထစ်တယ်အများနဲ့တငယ်ချင်းလက်ပူတော်ဘူးငပူတော့လူတိတ်တနာဖို့ကောင်းတယ်တငယ်ချင်းလက်ပူတော်ဘူးငပူတော့လူတိတ်တနာဖို့ကောင်းတယ်တငယ်ချင်းဟုတ်တယ်လက်ပူတော်ဘူးငပူတော့လူတိတ်တနာဖို့ကောင်းတယ်မားနေတယ်တချင်းကတငယ်ချင်းရတကိုလေးချိုင်းဝင်းကိုအားကြတယ်ဗါလိတေးချကြက်ထားတာမှားသွားတယ်ပြတ်ပါပြီလက်တလုံးဖြစ်တဲ့အချိန်လေးလက်တလုံးဖြစ်တဲ့အချိန်လေးကိုပြောရတာမောင်တို့လာပါဦးမောင်ပြောပါတော့ဟဲ့ပြောပါချစ်မလားမောင်တို့ချစ်မှာဘောနမရေနမလေးဘလို့ချစ်ချင်လဲဆိုတာမောင်တော်သိလားမသိဘူးပြောပြအောင်ဟုတ်ပါတယ်ပြန်သွားပါဟဲ့အောင်မလေးစတဲ့နဲ့စင်းနေဒါလေးကြတော့ဒါလေးကြတော့ကြံလဲလာနောက်ဆုံးကြောက်နော်နောက်ဆုံးကြောက်ခေါ်လာဦးမကြာနောက်သေးတယ်ချောလာချောဆုံးလေးတောင်းတင်းတင်းတောင်းစင်းနဲ့နမရေနောက်ပေါက်ကဆင်းခဲ့ပါအောင်ဗျာမြန်မှာပေါ့နေရတာဆိုမင်းကိုဖြည်းလို့ဖြစ်လို့မင်းကကိုလုံးကသာတောက်လာကျန်တာတွေကပြော့တယ်ဟဲ့ဘာကြီးပြော့လာတော့ဟာလေဒုက္ခပြော့လာတော့စမ်းကြည့်မလားအဲ့ဒါပေါ့နားတဲ့နဲ့နားတွေမကြိုက်ဘူးစိတ်ပြော့တယ်လို့ပြောတာဟာဒီမင်းသမီးရေဘက်ကမွေးတယ်ပါအာမနာဟဲ့ယူမီနာမည်သိချင်လေဗလာပြန်ဖြစ်ရမယ်ဟဲ့
မေဗလားတော့မသိဟုတ်ပါလားမေဗလားလေ ဒီသမီးကတောင်းတောင်းတင်းတင်းနဲ့မောင်မလေးကြာနေတာပဲဘယ်ဘက်မှာ မီးကိုလေရက်ကွက်တဲမှာခေါ်တဲ့နာမည်လေးအရင်ပြောပြပါ ပြောပါဦးဒီရက်ကွက်မှာခေါ်လားဟဲ့ရန်တာမင်းသမီးကခေါ်ရန်တာတိတ်မခါနဲ့ငါဒုက္ခရောက်သွားမယ် ခင်အာနိုးတဲ့ ဒါမင်းကလည်းထွားသားရော ခက်ခဲမှာခေါ်တာ ဟုတ်တယ်ဒါနဲ့လေမီးကအဲ့နာမည်လေးကိုကြိုက်တယ် ဘာဖြစ်လို့လဲဆိုတော့ညအင်္ဂလိပ်ကားကြည့်ရင်လည်းလေအာနိုးကားပဲကြည့်တာ အော်သမီးကအကိတ်ကြိုက်တယ်ဗော ညီမကားကြည့်ရင်လည်းလေပတိုင်းမွေးတွေနဲ့ကိုလုံးကတောင်းတင်းနဲ့ များတယ်သူပြော ယောက်ျားပီတာတဲ့ကိုလူမင်းကိုပဲကြည့်တာ သမီးကတော့ ရမ်းကြိုက်တာ ကြိုက်တယ်တောင်းဖြောင်းဖြောင်းကြိုက်တယ် မင်းစိတ်မကောင်းတာတခုတော့ရှိတယ် ဘာလို့ဘာဖြစ်လဲပြောပါ ကိုလူမင်းကလေ ဘာဖြစ်လဲ ကိုလုံးပဲကြည့်တာ သူတိသွားပြီလေ မင်းမပြီးလို့လားမင်းမပြီးလို့လား တလဲမချင်ပါနဲ့သူ့လက်ကလေးတွေကသေးပြီးတွေ့တယ်လို့ပြောတာ လက်ချောင်းလေးတွေကသေးနေတာ တော်သေးပါရဲ့လက်ကယ်နေတိုင်းရိုက်တော့နေတိုင်းကင်တော့တည်ရသူ့လက်ကလေးတွေကတွေ့တယ်လို့ မင်းသမီး ဟုတ်ပါပြီ ကိုလူမရလည်းချောင်းသေးတယ်ဗော လက်ချောင်း ဘာပြောလို့လဲလက်ချောင်းသေးတယ်ဗောလို့လက်ချောင်းသေးတယ် မယုံရင်တော့စမ်းကြည့်ပါလား ကဲဒီနာမည်လေးပြောအောင် ဟုတ်မယ်နော် ပြောအောင် မင်းနာမည်မပြောခင်လေတချင်းဆိုရင်ဒီလိုလေးတွေကပေးကြနော် လုပ်ရမှာပေါ့မင်းသမီးရဲ့ချောဆုံးလေးအတွက်လုပ်ရမှာ သူ ပေါ့ မင်းနာမည်လေးပြောအေးရဝင်လဲတမျိုးလို့ဆေးလိုက်တော့ဘယ်သက်ကြီးလဲကြည့်ရှင်လားမိမိလေးလဲကကျင်လားခင်နန္ဒ ဖေးလက်ပြ ခင်နန္ဒ ဖေးလက်ပြဟဲ့ဟောပေးမရှိရအောင်လေကောင်းတယ်တစ်ချက်ကောင်းတယ်သွားပြီ ဟိုခင်နန္ဒအဲ့လိုမျိုးမဟုတ်ဘူးကာယံကလေအင်မတန်ထတဲ့ခင်နန္ဒဟုတ်တယ်အဲ့လေမိရလေဒီနေ့ကျမှပျော်သွားတာမိတချင်းကဒီဒီမှကောင်းတာတဲ့မိညာအထိလေမိတချင်းမတွေ့ဘူးပြော ဘယ်မှာပါလဲ ဒီတစ်ချက်မတွေ့ မတွေ့ဘူးဟာလေစိတ်မကောင်းမဲနဲ့အေးရတဲ့ညတွေများလား တနာကြည်စမ်း မင်းညလေစိတ်မကောင်းမဲအိပ်ပျော်သွားတော့ညတကောင်လေးရောက်တော့လေ ဟေး မျိုးမင်းကမိကတဲ့မဟုတ်တက်လာ မင်းသမီးဒီစားရကျန်းလာရ မိကိုလာနှိုးတယ် ဟာပိုကျန်းနေပြီ မိလေရုတ်တရက်ဆိုတော့လက်ငေါ လက်ပြီးတော့လက်ပါပါလက်ရမှာပေါ့ ပြီးတော့ ဒါပေမဲ့ဦးမျိုးကိုမြင်တော့လေပျော်သွား ဒီမှာလဲသူကပြော လက်ပျော်လက် လက်ပြောကြီး မိရထင်တာပေါ့နော်ဦးမျိုးတော့မိကိုလှုပ်ရှားပြီပေါ့ စိတ်ဝင်စားရကောင်း ဒါပေမဲ့လေမျိုးကမလှုပ်ရှားပါဘူးလကားပဲမျိုးမိတချင်းရပြီဆိုပြီးတော့လာပြောတာ ကလေးလိုက်ပြန်တယ် ဒါရင်ခေါ်ရဆုံးမနဲ့ဘူးပေါ့ မနှက်ဘူးအမိနာမည်ကိုမှတ်ထားနော်အင်မတန်ထတဲ့ခင်နန္ဒာပေါင်းတော့ရင်ပြောပါဗျာပြောပါနမတို့ချစ်လား မလေးအေးချစ်တယ်လားတေးလောက်တယ် ချစ်လား မလေးတက်တဲ့ရေးပြောတော့ ကဲပြေးလိုက်စမ်းပါမင်းသားရဲ့ ချစ်လား ပြေးလိုက်စား ပါလေဗျာမချင်ပါဖြတ်ရိုက်